ကျွန်တော်ရဲ့ page မှာလာပြီးတော့မေးကြတယ်ပေါ့เนาะအဲ့တော့ဆရာကျွန်တော်တို့စီးပွားရေးလုပ်ငန်းတစ်ခုလုပ်ဖို့ဘယ်ကနေကျွန်တော်တို့စရမလဲเนาะဒီ main ကိုတော့ကျွန်တော်ကဒီ video လေးနဲ့ဖြည့်ပေးစင်တာဖြစ်ပါတယ်အဲ့တော့မြန်မာပါကျွန်တော်ဒီနေ့ကတော့ကျွန်တော် resort လေးတစ်ခုရောက်နေပါတော့ဒီမှာကပုံမှန်ထက်တူဝဲနဲ့ကိုအရန်ကိုတူတွေအများပြားရောက်နေတာကိုတွေ့ရပါတယ်အဲ့တော့ပုံမှန်အဆင့်တော့ဒီမှာကျွန်တော်တူရှင်းနေပါတော့ဒီနေ့တော့လူတွေအများကြီးဖြစ်နေပါတယ်ဗျကျွန်တော်တို့ COVID-19 ဖြစ်တဲ့အချိန်မှာကျွန်တော်ရန်ကုန်မှာရှိတဲ့လူတွေကဒါခီးထွက်ဖို့အခွင့်မရှိတော့ဘူးဗျခီးသွားလာခွင့်တွေကျွန်တော်တို့ပိတ်လိုက်တယ်တော်တော်များများအိမ်ထဲမှာပဲဒါကျွန်တော်6လ8လ8လ9လပေါ့နေလာတဲ့အချိန်မှာစိတ်တွေပင်ပန်းလာကြတယ်မိုးချက်လာကြတယ်အဲ့တော့အဲ့ဒီလိုအနေအထားမျိုးမှာလူတွေဒီဒါရန်ကုန်မြို့ရဲ့အနီးတစ်ပိုက်မှာရှိတဲ့ဒီလို resort လေးတွေကိုအပြည့်အကျက်သွားလာကြတယ်။ဒါဆိုကျွန်တော်တို့ကားတန်ထော်လာကြီးတန်ကြားနေတာပဲ။တော့အပြည့်အကျက်သွားလာကြတယ်။အဲ့တော့ဒီကာလအတွင်းမှာစီးပွားရေးပုံစံအစ်စ်တစ်မျိုးလေပေါ်လာတာကိုတွေ့ရပါတယ်။ဒါပါလဲဆိုတော့ camping business ဖြစ်ပါတယ်။ camping business ဆိုတာကဒါတောတောင်တဘာဝ style တဘာဝအနေအထားပေါ့ဗျာ။နော်အဲ့တော့အဲ့လိုအနေအထားမှာတဲလီထိုးပြီးတော့ဒါကျွန်တော်တကယ်ချင်းနေအတူတူချက်ပြုတ်စားတောက်မယ်၊စကားပြောမယ်၊ညအိပ်မယ်ဆိုတဲ့ business အမျိုးအစားတစ်ခုဖြစ်ပါတယ်။အဲ့တော့အဓိကဒီ campaign ဆိုရဲဒါကျွန်တော်တို့ business တခုပေါ်လာခြင်းဟာเนาะကျွန်တော်ဒါမြို့ထဲမှာပိတ်မိနေတဲ့မိုးကျက်နေတဲ့လူတွေရဲ့ပြဿနာကိုဖြေရှင်းဖို့အတွက်ပေါ်ပေါက်လာတဲ့ business ဖြစ်ပါတယ်။ပုံမှန်အနေအထားဆိုရင်တော့ဗျာဒါကျွန်တော်တို့ကဒီလိုမျိုးသဘာဝအနေအထားတောတောင်ထဲမှာတဲလီထိုးပြီးတော့ကျွန်တော်တို့နေရဆိုတာဒီအပန်းဖြေတဲ့ business ဖြစ်ချင်မှဖြစ်လိမ့်မယ်။ဟုတ်ကဲ့နော်ဒါကြိုက်တဲ့လူအနေငယ်ပဲရှိပဲပေါ့ဗျာ။ဒါပေမဲ့ဒီလိုကာလမှာတော့ဒါဒီအပန်းဖြေ business တခုနဲ့ဖြစ်ပေါ်လာတာဖြစ်ပါတယ်။အဲ့ကျွန်တော်တို့ကစီးပွားရေးလုပ်ငန်းတစ်ခုလုပ်တယ်ဆိုတာဒီတနည်းအားဖြင့်တော့ဒါလူတွေရဲ့ပြဿနာကိုဖြေရှင်းပေးဖို့ကြိုးစားတာဖြစ်ပါတယ်။အဲ့ကျွန်တော်တို့ဖြေရှင်းပေးပေးပြဿနာဒီပို့ပြီးကြီးကျယ်တဲ့အလျောက်ကျွန်တော်တို့ဖြေရှင်းပေးတဲ့ solution ကပို့ပြီးတော့ထိရောက်တဲ့အလျောက်ကျွန်တော်တို့ရဲ့ business ကအောင်မြင်မှာဖြစ်ပါတယ်။အဲ့တော့အခုဒီကာလမှာဆိုရင်ဒါကျွန်တော်ပေါ်ပေါက်လာတဲ့ campaign ဒီ entertainment တစ်ခုအနေနဲ့ခီးသွားလုပ်ငန်းတစ်ခုအနေနဲ့ပုံစံပြောင်းလာတယ်။လုံခဲ့တော့ကျွန်တော်တို့ဒါလကကျွန်တော်စုံစမ်းတဲ့အချိန်တုန်းကတောင်မှ February လအထိဘုကင်နေပြည်နေတာကိုတွေ့ရတယ်။အဲ့တော့ဆိုလိုတဲ့သဘောကတော့ကျွန်တော်တို့ဒီစီးပွားရေးလုပ်ငန်းတစ်ခုလုပ်ချင်တယ်ဆိုရင်မိတ်ဆွေကမိတ်ဆွေရဲ့ပတ်ဝန်းကျင်မှာလူတွေဘလို့မျိုးပြဿနာတွေရှိနေသလဲဘလို့အခက်အခဲတွေကြုံနေသလဲဒါကိုဖြေရှင်းပေးဖို့ကြိုးစားမယ်ဆိုရင်ကျွန်တော်တို့ business တစ်ခုကိုကောင်းကောင်းအောင်မြင်စွာစနိုင်မှာဖြစ်ပါတယ်။အဲ့တော့တော်တော်များများကျွန်တော်ရဲ့ page မှာလာပြီးတော့မေးကြတယ်ပေါ့နော်အဲ့တော့ဆရာကကျွန်တော်တို့စီးပွားရေးလုပ်ငန်းတစ်ခုလုပ်ဖို့ဘယ်ကနေကျွန်တော်တို့စရမလဲနော်ဒီ main ကိုတော့ကျွန်တော်ကဒီ video လေးနဲ့ဖြည့်ပေးကြတာဖြစ်ပါလေ။ဒါပါလဲဆိုတော့ကျွန်တော်တို့ဒီစီးပွားရေးလုပ်ငန်းတစ်ခုစလုပ်မယ်ဆိုရင်เนาะခင်ဗျားအနေနဲ့ပတ်ဝန်းကျင်ကလူတွေကိုကျွန်တော်တို့ဘယ်ပြဿနာအမျိုးအစားတွေကိုဖြည့်ရှင်းပေးနိုင်တယ်လဲ။ဘလောက်အထိဖြည့်ရှင်းပေးနိုင်တယ်လဲ။သူတို့ရဲ့အချိန်ကိုဘလောက်တတ်တောင်လုပ်ပေးနိုင်လဲ။သူတို့ရဲ့ငွေကိုဘလောက်တတ်တောင်လုပ်ပေးနိုင်လဲ။သူတို့ရဲ့ဘယ်အခက်အခဲတနည်းအားဖြင့်စိတ်ခံစားချက်တွေဘလို့ pain point တွေကို cover လုပ်ပေးနိုင်တယ်လဲဆိုတော့ကျွန်တော်အရင်တွေးပါ။တနည်းအားဖြင့်တော့ဗျာပြောရရင်တော့ပြဿနာရှာပါ။စီးပွားရေးလုပ်ချင်တယ်ဆိုရင်ပြဿနာရှာပါကိုယ့်ဘဝင်းကျင်မှာလူတွေဘလို့အခြေအနေတွေရှိနေလဲဘလို့အခက်အခဲမျိုးတွေဖြစ်နေလဲအဲ့ဒီပြဿနာကိုရှာတွေ့နိုင်ပြီးတော့ဒီပြဿနာကိုကျွန်တော်တို့ကကောင်းကောင်းဖြေရှင်းပေးနိုင်မယ်ဆိုရင်စီးပွားရေးလုပ်ငန်းတစ်ခုကိုကျွန်တော်တို့ကကောင်းမွန်စွာစတင်လို့ရမှာဖြစ်ပါတယ်အဲ့တော့ပတ်ဝန်းကျင်ရဲ့ပြောင်းလဲနေတဲ့အနေအထားတွေကိုသုံးသပ်ပါလူတွေမှာဘလို့ပြဿနာအစ်စ်အစ်စ်တွေဖြစ်ပေါ်လာတယ်ဆိုတော့စဉ်းစားပါဒါဆိုရင်ကျွန်တော်တို့စီးပွားရေးတစ်ခုစလို့ရပါပြီ